ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုလာဆို၏ရေးသားတဲ့နိုင်ငံအရေးဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်လူတိုင်းဖို့မိမိအလိုရှိရာမှန်သမျှအချိန်မရွေးရနိုင်ကြမည်ဆိုရင်နိုင်ငံရေးဆိုဒီမှာနိုင်ငံရေးဆိုတဲ့အကြောင်းအရာဟာပေါ်ပေါက်လာမှာမဟုတ်ပါဘူးနိုင်ငံရေးဟုလူများခေါ်ဆိုနေကြတဲ့ရှုပ်ထွေးကြေပြောလာတဲ့ဆောင်ရွက်မှုများအားမိတို့ပင်တိတိကျကျအဓိပ္ပာယ်ဖွင့်ဆိုကောင်းဖွင့်ဆိုကြစည်းကားမှုနားလည်မှုအမျိုးမျိုးကွဲပြားနေစေဖြစ်သည်ဟုတွေးရှိရလိမ့်မည်ဖြစ်ပါလေလူအနွယ်ဝင်များဖို့၎င်းတို့ဖြတ်တန်းကြရာအတွေ့အကြုံများအရလူချင်းနဲ့အရာမှန်သမျှသူ့အလိုလိုရလာခဲ့ခြင်းမရှိဆိုသည်ကိုရှင်းလင်းပြတ်သားစွာသိရှိလာခဲ့ကြပါလေထိုအခါမိမိတို့အလိုရှိရာရရှိနိုင်ရန်ရှင်ပြိုင်ကြရပါလေ။ယုံကံလှုပ်ရှားခဲ့ကြရပါလေ။တခါတရံမှာတိုက်ခိုက်ယူခဲ့ကြရပါလေ။အဘဲအတွက်ကြောင့်ထိုတို့လှုပ်ရသည်မိမိတို့လူလားချက်များသည်ကျူးကျောင်းစီလျော်မှုရှိသည်နှင့်တစ်ဖက်လူများ၏ကန့်ကွက်ပြောဆိုလာမှုကိုခြေပနိုင်ရန်ဖြေရှင်းပေးနိုင်ရန်တို့အတွက်စကားရက်များဖော်ထုတ်အသုံးပြုလာရပါလေ။ရင်ဟာလူတူးချင်းစီတို့မဟုတ်အုပ်စုတစုစီရဲ့အကျိုးစီးပွားကိုကူစားပြုတဲ့ဇဂရဲ့များလဲဖြစ်နိုင်ပါတယ်တို့ဒီမဟုတ်အခွင့်အရေးလွတ်လပ်ခွင့်တန်းတူညီမျှခံစားခွင့်တရားမျှတမှုအစရှိတဲ့တန်ဖိုးများကိုကူစားပြုတဲ့ဇဂရဲ့များလဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဤတို့ဖြင့်နိုင်ငံရေးအမြင်နဲ့သက်ဆိုင်သောလှုပ်ရှားမှုများရဲ့ဗဟုအချက်အချာဖြစ်နိုင်ငံရေးသဘောတရားများနဲ့အတွေးခေါ်များစတင်ပေါ်ပေါက်လာခဲ့ရခြင်းပင်ဖြစ်ပါတယ်။အဆိုပါအတွေးခေါ်များကပင်ကျွန်ုပ်တို့တောင်းဆိုနိုင်ခွင့်ရှိလာရန်နဲ့တန်ဖိုးထားမှုများကိုကာဝယ်နိုင်ရန်အထောက်အကူပြုလာခဲ့ပါတယ်။ဤနေရာတွင်နိုင်ငံရေးအမြင်ပုံပေါ်လာခဲ့မှုနဲ့နိုင်ငံရေးအတွေးခေါ်များမိသည့်နေရာကစတင်ပေါ်ပေါက်လာခဲ့သည့်ဆိုသည်လောက်နဲ့အကြောင်းအရာတစ်ခုလုံးကိုခြုံငုံပြောဆိုနိုင်ခြင်းမရှိသေးပါဘူး။ထူမြလောက်နဲ့ဆိုကနိုင်ငံရေးဆိုသည်အားမိသူကဘာတွေရနေသည်၊ဘယ်နေရာဘယ်ချိန်နဲ့ဘယ်ပုံဘယ်နည်းရနေသည်ဆိုသည်လောက်သာပြောနိုင်မယ့်အဆင့်မှာရှိပါလေ။နိုင်ငံရေးဖြတ်သန်းမှုဆိုသည်ကနေ့စဉ်ဘဝတွင်ရင်ဆိုင်နေရတဲ့စိန်ခေါ်မှုများကိုမိမိတို့အသက်ရှင်တည်တံ့ရေးအတွက်မဖြစ်မနေတုံ့ပြန်ရခြင်းမျိုးဟုတစိတ်တစ်ပိုင်းအားဖြင့်ပြော၍ရပါလေ။ထိုမှတဆင့်တူးတယောက်ထဲရင်ဆိုင်ရသည်ထက်အပေါင်းအစုနဲ့ရင်ဆိုင်ရသည်ကပို၍ထိရောက်မှုရှိမှန်းတိလာခဲ့ကြပါလေ။နိုင်ငံရေးအတွေးခေါ်မှုဘိုင်းကိုပြောမည်ဆိုရင်အစင်လာတရက်ဖြစ်ရက်တီခဲ့တဲ့ခေါမအတွေးခေါ်ပညာရှင်ကြီးအရစ္စတိုတယ်ဟူသောခြံလက်ထား၍မဖြစ်ပါဘူး။၎င်းကနိုင်ငံရေးဆိုသည်ကမိမိတို့လိုအပ်တဲ့ရုပ်ဝတ္ထုပစ္စည်းများရှားပါလာတဲ့အခါမျိုးတွင်လူတလောက်ရနိုင်ရန်တွန်းထိုးယုံကံမှုဟူ၍အဓိပ္ပာယ်ဖွင့်ယုံလောက်နဲ့တင်းတိမ်မနေတော့လူမှုအဖွဲ့အစည်းသည်ကြီးထွားကျယ်ပြန့်လာသည်နှင့်အမျှမိသူကအုတ်ချုပ်တင့်တနည်းဟူသောအဆင့်အထိကျယ်ပြန့်စွာဖွင့်ဆိုလာခဲ့တဲ့အနေအထားအထိတက်လန်းလာခဲ့ပြီလို့ဆိုပါတယ်ထိုမှတဖန်အုတ်ချုပ်သူများလက်ဝဲတို့မိတို့သောအာဏာမျိုးအနှင်းပေးတဲ့တည်း၎င်းတို့ရဲ့အုတ်ချုပ်မှုတရားဝင်မှုရှိမရှိကိုမိတို့တတ်မှတ်ပြောဆိုရပေမည်နီထိုနေရာတွင်အိမ်တော်စုတစ်ခု၏အကြီးကဲဆိုသူနှင့်သာသနာပိုင်ဘုန်းကြီးများတွင်ရှိနေပြီးဖြစ်တဲ့အာဏာမျိုးနဲ့နှိုင်းယှဉ်ပြောဆိုလာခဲ့ကြပါလေဥပမာအားဖြင့်ကြီးပိုင်ကျွန်းပိုင်ခေဤကြီးလူအစည်းယုံကြီးမှာကြီးကျွန်များကိုတွန်လိုတွန်မှောက်လိုမှောက်လုံနိုင်ရန်ဂလန်ကဆန်မလုံနိုင်ရန်ကျမ်းဖတ်ကရိယာများနဲ့အဖွဲ့အစည်းများလိုအပ်ပါလေတစ်ဖက်တွင်လည်းထို့သို့ဖိနှိပ်ပါများကပြန်လဲတွန်းလန်လာနိုင်တဲ့အတွက်၎င်းတို့ရဲ့စိတ်ဓာတ်များထုံထိုင်းတွေးဝေသွားရန်သာသနာပိုင်ဖုန်းကြီးများကတာဝန်ယူဖန်တီးပေးကြရပါလေဤဒီကလည်းကြီးကျွန်များပစ္စကဘဝမှာရင်ဆိုင်နေရတဲ့ဒုက္ခဆင်းရဲများအားတမလွန်ဘဝကောင်းကင်ဘုံသို့အာယုံလွှဲပြောင်းပေးလိုက်ခြင်းပဲဖြစ်ပါတယ်။
Aristotle, Lut Ute Yoga, Nangan Yip, Shintan Yeti Jindi, Tabawa Chare, Lupiosu Gebale. Idiga Ludi, the Udi, a Pekam Bawane, Tija Yeti Nijinte. Show Twilado, Lu Apoe Simia Ja, Nita in Jindi, Puy Gondi, Hudo, Lila, Twishi Jelaguda, a Chi can be Luregu Piosu get Jim Urom Hobo. Ludadu ga mimi ni thaiya lu si ayo lu apwe si adwin so yin chong ja sia mya phit la ya ti do ko mi do mi bon song phyet phie shin tin di su do a myin shi ni jin di bin lu pi ta mu hu su ja ba le nai ngan yi su di ga mimi do lu apwe si adwin mi do mi bon ni thaiya mi si myin si kan mya ko song phyet pi tho tai phit yan su paung a kaung a the pho ja jin phit yue Mimiate Lungazin le Pipari. Nangayi di Nangan a yegu, Bubong lo song ja jinda, Piti mobala. Biduroi Kugan don't let sit. Mocha oyami. Yoma yesa jam pat seosu. Mocha ja so amin.